ဆရာကြီးတင့်တယ်ရဲ့ကဏ္ဍဝင်ဝတ္ထုဒါရိုက်တာပကြီးစိုးမိုးကထိမိဆွဲမက်စီအောင်အချင်းယူချေမုန်းထားတဲ့ဟေးအဘဦးစိတ်ကြည်အောင်ဤတာတေခါကကောင်းကိုတင်စားတည်စီရန်မတည်မချင်းလယ်ပြီးကျိုးပွေးဆွေးရတတ်စီဟုအမိတ်ချလိုက်သည်ပြန်ပါဖျားလေငါနဲ့ကိုစိန်မောင်ကိုငါမတက်ပါပဲတက်တယ်လို့ဆွဆွဲခံရတဲ့အမှုသူကျိုးတယ်ခံရရှုံကတောင်ထွက်ပြေးပြီးခွေးကမြောက်ဖက်ကိုလိုက်စစ်မှန်တဲ့တရားဥပဒေလားကွာကျုပ်ကအရက်တော့တယ်အရက်သမားဒါပေမဲ့သူများမိမ့်မအောင်တော့ကြာမကုန်ဘူးအရက်တောက်တာနဲ့သူများမိမ့်မအောင်ကြာခိုးတာဘသူကပို့ပြီးတော့အောက်တန်းကြလဲဒီမားလည်းအားကိုးစရာရှိနေတာဆိုခရမင်းစကားကိုဆင်မြင်ပြောငါမင်းကိုချက်ရိုက်တယ်ဘာကွာငါတော့လုံးမင်းမတော်ဘူးမင်းကအခုချက်သွားလို့ပြောတော့ဘာကွာဘာကွာကောင်းမှုလုပ်တယ်လို့တဲ့နေရာမှာတော့တော်တော်ကိုကန်လိုက်လို့ပြောရမှာပဲ။ကျူပင်ခုတ်ကျူငုတ်မကြမ်းမှာအန်ရဲကဲမှာမလို့ပါမင်း။ဆောလာဆောလာငါတို့မင်းတို့တထေးတမီမှတ်လိုက်လက်ထက်ခဲ့။ချင်းအခုတော့အဲ့စကားမျိုးပြောပြီပေါ့။ချင်းမမပါမြက်လဲကုန်ပြီလေ။အဲ့တော့ချင်းရဲ့တစ္ဆာတွေမြစ်ကြရဲ့ကုန်ပြီပေါ့။မင်းတို့ကြားသိကြတာမကောင်းပါဘူးလေမိကလေးလေမိကလေးကွာစားလို့ပါဘာမင်းလေးဒါလည်းရှိတယ်ဒါလည်းစားလို့ငါပြောနေတယ်လေရော့စားစားလို့ပြောမကြားကြင်လို့နားပိတ်ထားမသိကြင်လို့လေအဝေးကြီးမှနေနေတာတပည့်တော်ကူရောက်နေတဲ့နေရာတိတ်ဆိတ်ပင်မဲ့မနေအေးပါဘူးဆရာလေးသူတို့ဘာပေါ်မှာချူတော်ထားခဲ့ပြီလဲအဖြစ်တွေမပေးဆက်ရသေးလို့မငြင်းအေးတာလို့ခြင်ခဲ့ပြီဒါပေမဲ့ပေးဆက်ပြီးပြန်တော့လို့ငြင်းပါဦးဆရာကြီးဩဟာပေါ်